ဝမ်မန်တကယ်ဆိုရင်ဒီဘက်ကအများကြီးတန်ကောင်းတယ်အတန်ကောင်းတယ်ဒီအရန်ဟိုပွဲမှာတခြားပွဲထင်းရတာလောက်ရတော့ပရင်ဆာတာလောက်ရတော့ဆိုတော့သူ့မှာအတန်တော်တော်လေးကိုကုန်တာလေအဲပင်မမန်မန်အော်စုံနေရတဲ့သဘောမျိုးပါသူကမန်တကယ်ဆိုရင်ဒီဘက်ကအများကြီးတန်ကောင်းတယ်ဆိုလဲဆိုတတ်တယ်တောင်ကြီးလူမဟန်ကြီးတို့ရောက်ကြရတော့ဘတ်တော့ကိုတကမင်းသာပြန်တန်ကျိုးလို့တရားဝင်လိုက်တန်ကျိုးလို့သူဆိုတဲ့ချင်းကလည်းအောက်ကပရိသတ်တွေရပြီးသားပေါ့နော်ပရိသတ်တွေလည်းလိုက်ဆိုလို့ရပဲပရိသတ်တွေလည်းလိုက်ဟိုလိုက်ပြီးတော့သူတို့ပရိသတ်အကြိုက်တဲ့ချင်းလေးလည်းဖြစ်တယ်လေလိုက်လည်းဆိုလို့ရမယ့်တချင်းမျိုးဆိုတော့သူကလည်းအားတယ်မနဲ့ဆိုတော့အော်ဝမ်းသာပါတယ်ကျေးဇူးတင်ပါတယ်ဘာလို့ဖြစ်ဒီအဲ့အန်တူတို့သွားပြီးဆိုခဲ့တဲ့မန်တက်မှာဆိုရင်လည်းဒါတော်တော်များကိုလူကစီတာလေဒီမန်နဲ့အကြီးကွင်းထဲမှာကို7သိန်း9သိန်းလောက်ကိုလူတွေဝင်နေဆိုတော့အဲ့မှာဒါကိုယ့်ချစ်တဲ့ပရိသတ်တွေအားပေးခဲ့ကြတယ်ကိုလည်းကိုတက်တဲ့အမှုပညာနဲ့ဖြော်ပြခဲ့ရတယ်ပေါ့နော်ဆိုတော့ဝမ်းသာပါတယ်ဂုဏ်ပြုပါတယ်ဒီဘွားကကိုကအတန်တာမကောင်းတာတချင်းကိုအရင်ကြိုက်တာဘသူတချင်းဆိုဆိုကြိုက်တယ်တချင်းလည်းနားထောင်ပြတာများတယ်ငိုးငယ်ငယ်လေးတွေကပေါ့နော်ဆိုတော့အဲဒီအမှုပညာအလုပ်တွေစလုပ်တဲ့ချိန်မှာလည်းကိုတချင်းဆိုခဲ့တယ်ဒါနောက်ပိုင်းเน่ชอบไปเว้ยดิโหดิตะจันนี่มาแหละดามะมะเมียพั่วที่วนมีมะกะกินดิเฉิงที่อ่ะတော့အဲ့ဒီဟာသရုပ်ဆောင်ခဲ့တာပဲဟိုဆိုခဲ့တာပဲပေါ့เนาะခုနောက်ပိုင်းသရုပ်ဆောင်ဖြစ်တယ်နောက်အဲ့ကြားထဲမှာလည်းဒီလိုမင်္ဂလာဆောင်အလူတို့ဘာလို့ဆိုလဲအဲ့ဒီဟာတို့ဖိတ်တဲ့ပွဲလေးဆိုလဲတော့ရပါတယ်ခုကြတော့လည်းဒါ3နှစ်ရှိပြီဟိုမမမြဖွဲ့နေလဲမကားပြစ်သေးတာရယ်နောက်ဒီตะเจนมาเลยดาอัญญีแลโหแมนเดตดิไปเลยตึกไม่มาได้หรอนี่ผ่อบีบวยเลดิผิดเลยส่วนไอ้หนูเราอ่ะสู้ผิดตาบาหอกดินี่ไม่หุบา3นิดสิพี่โควิดปีเกเรอ่ะ3นิดปอเนาะโควิดปีเกเรอ่ะ3นิดซะเอปีเกเรอ่ะ2นิดก็รออ่ะหนูอ่ะเนมาผิดนี่รอดินี่จ้ะยังกงซื้อรอเนเนเลลูปูติตัวดาบาไอ้หนูเราผ่อบีเลยสู้ดาโหลิไอ้หนูเราสู้ผิดบาเลยตะเจนมาตังเงมาแลคุณน่ะเปียวรู้ปอเนาะอลูเมนลาซองพยาติติเนี่ยอกงสู้ผิดเดดีโบกะเลโหมาอูเมนโหเนดิบักก็เลยผิดเดไอ้บะดิเลยสู้ผิดเดเนาะดียังกงมาก็คือดินี่ตะเจนปอဒီနေ့တကြံမှာပဲဆိုပြလိုက်တော့ဒီမှာရှိရပြိသက်တွေရမြင်သွားတာပါဟုတ်သူလည်းသူဆိုတဲ့ချင်းကလည်းအောက်ကပြိသက်တွေရပြီးသားပေါ့နော်ပြိသက်တွေလည်းလိုက်ဆိုလို့ရပဲပြိသက်တွေလည်းလိုက်ဟိုလိုက်ပြီးတော့သူတို့ပြိသက်အကြိုက်တချင်းလေးလည်းဖြစ်တယ်လေလိုက်လည်းဆိုလို့ရမယ့်တချင်းမျိုးဆိုတော့သူကလည်းအားတယ်မနဲ့ဆိုတာပေါ့အောက်ကလည်းအရင်အားပေးတာပဲဒီသားတို့မြင်တဲ့အတိုင်းပဲပေါ့နော်ဆိုတော့ပြိသက်နဲ့ကိုနေရတော့သားဇာတဖြစ်ခဲ့ပါတယ်သူကတော့ဆိုတာပဲအားတယ်မတဲ့ကိုဆိုကောင်းပါတယ်သူကမန်တကယ်ဆိုရင်ဒီဘက်ကအများကြီးတန်ကောင်းတယ်အတန်ကောင်းတယ်ဒီအရန်ဟိုပွဲမှာတခြားပွဲထင်းရတာလောက်ရတော့ပရင်ဆာတာလောက်ရတော့ဆိုတော့သူ့မှာအတန်တော်တော်လေးကိုကုန်တာလေအဲပင်မမမန်အော်စုံနေရတဲ့သဘောမျိုးပါသူကမန်နေကဆိုရင်ဒီဘက်ကအများကြီးတန်ကောင်းတယ်ဆိုလဲဆိုတတ်တယ်ဟောအဲ့လိုမဟုတ်ပါဘူးဒီအန်ဒီဘက်ကအန်ဒီဘက်ရဲ့တရုတ်ဆောင်အလုပ်ကတော့ဒါအဓိကဒါကိုယ့်ရဲ့မိခင်တည်ရင်ပါပဲဆိုတော့ဒါတရုတ်ဆောင်တာပဲဖြစ်ဖြစ်တချင်းဆိုတာပဲဖြစ်ဖြစ်ကကိုကျင်ကျင်မမာနဲ့အလုပ်လုပ်နိုင်နေသေးရတော့အန်ဒီဘက်လုံမှာပါကိုမကျမ်းမာတော့ဆိုတော့လည်းဘာမှလုပ်လို့မရဘူးလေဆိုတော့ကိုကျမ်းမာနေသေးရတော့ကိုတက်တဲ့အမှုပညာနဲ့ဘာပဲလောကလောကကိုယ့်ရဲ့အမှုပညာဆိုရင်ကိုကအမှုပညာတွေကိုချပြမနေမှာပါပဲအဲ့လိုကြီးတော့အစ်တတွေတော့မလုပ်ပါဘူးတချင်ကတော့အနီဝါငငယ်လေးတွေကဒီထွက်ခဲ့တဲ့ဒါအနီဝါဟိုဗလဲစိတ်လှရှားတယ်ဆိုရင်စီးကထွက်ခဲ့တာပဲလေဆိုတော့အဲ့ထဲကတချင်လေးတွေတောင်မှအနီဝါတချို့ချင်းလေးတွေဆိုရင်အခုအတန်နဲ့အခုအရွယ်ပေါ့နော်အဲ့တော့ငငယ်တုန်းကအတန်ဒါလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ဆိုထားတာဆိုတော့လေအဲကိုကြိုက်တဲ့တချင်လေးတွေတော့အဲ့လို new version လေးတွေပြန်ဆိုပြီးတော့တဲ့ကိုချစ်တဲ့ပရိသတ်တွေနားဆင်လို့ရအောင်ပေါ့လေအဲ့လိုပေါ့ဟိုအမ်းပြပါပဲကိုတချင်းဆိုတာလေးကိုဆိုခဲ့တာလေးသိအောင်ပေါ့လေအဲ့လိုလေးဒီတော့ပြန်ပြီးစီစဉ်ထားပါတယ်ဒါပေမဲ့လည်းလောလောဆယ်တော့မလုပ်ပြသေးပါဘူးစိတ်ကလှုပ်ချင်တာတွေပဲများတယ်မအားသေးလို့အဲသူတို့ကအငယ်ဆုံးညီမလေးကတော့ငယ်မန်းလေးမှနေရောကတော့တချင်းတွေပဲဆိုတယ်သူကလည်းအတန်ကောင်းတယ်သူကကိုယ့်တောင်ဆရာအနုမကြတယ်လည်းမကောင်းမဆိုလည်းမဆိုတယ်ပဲနဲ့ဆိုရင်းဖြစ်တာဒါသူတို့ရဲ့ဒီလိုအမှုပညာကိုအရင်ကြီးမလုပ်ချင်ကြဘူးဒီတရုတ်ဆောင်လည်းကျန်တဲ့ညီမညောက်ကဝါသနာလည်းမပါဘူးအနီဝါကျတော့အနီဝါအဖိုးရဲ့သွေးပါတာပေါ့နော်အဖိုးဦးကြောင့်လုံးရဲ့သွေးလည်းပါတယ်ကိုကိုတယ်လည်းဝါသနာပါတယ်သွေးကြောင့်မလားမသိဘူးအရန်ဒီအမှုပညာလုပ်ကိုဝါသနာပါတယ်ခုနပြောသလိုပဲအတန်မကောင်းဘူးတချင်းဆိုလဲသူများတချင်းတွေလည်းအကုန်ကြိုက်တယ်လို့ကိုကိုတယ်လည်းအရန်ဆိုကြတာဆိုတော့ကိုနဲ့လိုက်ဖက်တဲ့ချင်းလေးတွေပဲရွေးပြီးတော့ဒါဖြစ်ညစ်ပြီးဆိုရတာပေါ့လေအဲဆိုတော့အမှုပညာလုပ်ကတော့ဒါပဲလုပ်ပဲဖြစ်ဖြစ်အနီဝါချစ်တယ်ဟုတ်တယ်ဒါပေမဲ့အနီဝါရဲ့အဖေလေးဦးကြောင်လုံးရဲ့တားတော့ကလည်းဝါသနာပါတယ်တဲ့ဒါပေမဲ့ဦးကြောင်လုံးကိုလည်းတားပြီးတော့မလုံခိုင်းခဲ့တာမလုံပပားကိုမပေးမလုံခွင့်မပေးခဲ့ဘူးပေါ့နော်ဆိုတော့ဒါပပားတို့
ဖိုးဖိုးကြောင်လုံးတော့မရှိတော့မှာပဲအန်ဒူကလည်းလှုပ်ဖြစ်တာပေါ့အဖိုးနဲ့ကအန်ဒူကတော့နေရာမန္တလေးဖိုးကရန်ကုန်မှာနေရာဆိုတော့အန်ဒူကတော့မတွေ့ရပါဘူးအန်ဒူတစ်နှစ်လားပဲတွေ့ရတယ်15နှစ်တုန်းကအသက်15နှစ်လောက်ကပဲတစ်ခေါက်ရန်ကုန်လာလေရင်တွေ့ရတယ်ကျန်တာကြီးကျတော့တိတ်မတွေ့ပြဘူးပေါ့နော်ဆိုတော့ဟိုဒီဟိုဘယ်လိုပြောမလဲလဘွန်တတီသင်ယူပေးပညာပေးတာမျိုးတော့အန်ဒူကမရဘူးဒါပေမဲ့လည်းဟိုဖိုးဖိုးပါတဲ့ကားတွေလို့ဒါမြမယူရှင်ဆိုရင်အန်ဒူကအရင်ကြိုက်တော့ငယ်ကလေးကကြီးခဲ့တာလေတောက်ကြနေတယ်တောက်ကြနေတယ်တကားတကားလေးတိုင်းကြီးခဲ့တာဆိုတော့အားလုံးကဟိုအန်ဒူကရဲ့မြင်းစရာလေးကြီးပါပဲအဖိုးရှီကလည်းဒါအဖိုးလုတ်ခဲ့တယုံဆောင်နေတယုံဆောင်မှုတွေလည်းအန်ဒူကယူရှင်နေရပဲမြင်ရတာပေါ့နော်ဟိုအပြင်မှာတော့မမြင်ရပါဘူးဆိုတော့အခုရှေ့ရှေ့ကအနုပညာရှင်ကြီးရဲ့ကတော့အန်ဒူကရဲ့မြင်းစရာလေးပါပဲဘယ်တော့ကုနာဒီချိန်မှာရှိနေဒီမှာလောက်တော့အမှုပြညာလောက်တော့သူလက်ခံပါမှာလက်ခံမတင်လက်မခံတော့ဘူးအဲသူအဲ့လိုပေါ့နော်ငငယ်လေးကလေးအဲ့လိုအဒီမှာ15နှစ်လောက်သွားရအောင်အဒီမှာဒီတရုတ်ဆောင်လှုပ်လှုပ်ချင်တယ်ပြောမလှုပ်ပါနဲ့တမီးရဲ့ရုပ်ရှင်ဆိုရင်ရှုပ်ပါတယ်သူအဲ့ဒါပဲပြောတယ်ဆိုတော့နားလည်းမလည်ခဲ့ဘူးဘာမှလည်းမသိဘူးအေးပေါ့ပင်မဲမှာစိတ်ပင်မဲမှုတွေလည်းအများကြီးလို့တော့ဒါဒီတရုတ်ဆောင်တယောက်ဖြစ်ဖို့စာပတ်မှုမှုတွေအများကြီးလို့ရလေငွေကိုယ်တိုင်ငွေလည်းရှိအောင်မှနောက်ကိုယ်ကိုယ်တိုင်လည်းစူးစမ်းမှုလည်းရှိအောင်ပါဆိုတော့တို့ရောအဲ့လိုကြီးမချမ်းသာခဲ့ဘူးဆိုတော့ကို့ပညာနဲ့ပဲကိုဒီနေရာထိဒါပြည်သက်လက်ခံတဲ့နေရာလေးတနေရာရောက်ထိကိုစူးစမ်းခဲ့ကြတာလေဆိုတော့တကယ်လည်းပြင်ပန်းတာပေါ့ဟုတ်အဲဒီဝက်တော့ကမျိုးစက်ကတော့မရှိဥအောင်ခိုင်ရဲ့အဲတူမတယောက်ကတော့ဒီတရုတ်ဆောင်လုပ်နေရပေါ့နော်အဲသူကလည်းနန်းရွှေရံလည်းတရုတ်ဆောင်လည်းလုပ်တယ်သချင်းလည်းဆိုရပေါ့အနီဝါတော့ကတော့အနီဝါမွေးစားသမီးလို့ဖြစ်နေတဲ့တုံတုံကိုပဲကိုကဒီတရုတ်ဆောင်လုပ်ဖို့ရောသချင်းဆိုရောတိုက်တွန်းရတာပေါ့ဆိုတော့အခုလောလောဆယ်ကတော့အနီဝါသွားတဲ့ပွဲတိုင်းတွေကတော့တုံတုံပါပါတယ်တုံတုံကိုစူခိုင်းတယ်ပေါ့လေဆိုတော့နုပညာလို့လည်းသူ့ကိုဆန်းတဲ့အဆန်းသဘောပေါ့ဖလင်းဆန်းတဲ့အနေနဲ့လည်းဒီလိုဝဲလာအောင်ဆက်ဆက်လန်းလေးမှာအနီဝါသူ့ကိုဖလင်းဆန်းထားတယ်ပေါ့လေအဲလှုပ်တော့လှုပ်ရဲပါတယ်ဆိုတော့လေတယောက်ဖြစ်ဖို့ဆိုတာလေတော်တော်ပံ့ပိုးပြအောင်ပါလေဆိုတော့ဒီလိုပဲပေါ့နည်းနည်းချင်းဟိုတင်ယူနေရတဲ့သဘောပြူနေပါလေဟုတ်အနီဘာတို့နှစ်ယောက်ကိုအနီဘာတို့ဇနီးမောင်နှံကိုအခုချိန်ဒီအားပေးနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ချစ်ပေးအတွက်လည်းကျေးဇူးတင်ပါတယ်ဒီလိုပဲဆက်ပြီးချစ်ပေးပါလို့နှစ်သက်ကနေစပြီးတော့ချစ်ရတဲ့ပရိသတ်ကြီးအားလုံးခုနှစ်သားသမီးအားလုံးစိတ်ချမ်းသာရင်ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလူဝဆန္ဒကြီးလည်းပြည့်ဝကြပါစေလို့အနီဘာကနေဆုတောင်းပေးပါရှင်